အားလုံးပဲမင်္ဂလာပါရှင်။ Golden House Channel ရဲ့ကျမ်းမာရေးကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့ကျမတို့ Channel ကနေຫນွေရာသီမှာစားပေးတဲ့ဖယဲသီးအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ຫນွေဥတုဟာဖယဲသီးပါမှာပိုပြီးပြည့်ပြည့်စုံလှပနိုင်တာပါ။ຫນွေရဲ့အဘူတံကိုအန်တုဖို့ဖယဲသီးကိုຫນွေရာသီမှာအစားများကြပေမဲ့ဘာကြောင့်စားကိုစားတင်တာလဲဆိုတာကိုတော့သင်သေးချာသိပါရဲ့လား။အောဆရာကောင်းနာကဖယဲသီးမှာရေတက်62ရာခိုင်နှုန်းနောင်ပါဝင်တာကြောင့်ခန္ဓာကိုယ်ကိုကောင်းစွာရေတက်ဖြည့်ဆည်းပေးနိုင်ပါတယ်။ဒါ့အပြင်ဗီတာမင် E, ဗီတာမင် C, ပိုတက်ဆီယမ် B6, လိုက်ကိုပင် Citrulline နဲ့ဗီတာကယ်ရိုတင်းတို့လိုအာဟာရဓာတ်တွေကျွဲဝစွာပါဝင်တာကြောင့်ခန္ဓာကိုယ်အတွက်ကျန်းမာရေးအကျိုးကျေးဇူးများစွာကိုပေးစွမ်းနိုင်ရုံသာမကအသားအရည်ကိုပါစိုးပြေဝင်းပါစေနိုင်ပါတယ်။ပူပြင်းတဲ့ရက်တွေမှာအစာစားချင်စိတ်ပျောက်ဆုံးပြီးရေတက်ခန်းကျောက်တဲ့ပြဿနာတွေနဲ့ရင်ဆိုင်နေရပြီဆိုရင်တော့ဖယဲသီးဟာတင်အတွက်ပြီးပြည့်စုံတဲ့သရေစာအနေနဲ့တည်ရှိနေတယ်ဆိုတာကိုသတိရလိုက်ပါ။ဒါအပြင်နှီးရဲနေတဲ့ຫນွေအသီးဟာနံပါတ်၁ဝိတ်ကြအောင်ကူညီပေးနိုင်ခြင်းရေတက်ပါဝင်မှုမြင့်မားရုံသာမကအစာခြေပြတ်မှုလည်းအားကောင်းတာကြောင့်ဝိတ်ချတဲ့နေရာမှာအသုံးဝင်ပါတယ်။ကယ်လိုရီပါဝင်မှုအနည်းဆုံးဖြစ်တဲ့အသီးဖြစ်တဲ့အပြင်အဆီတွေကိုလည်းအလင်းအမြန်လောင်ကျွမ်းစေနိုင်ပါတယ်။နံပါတ်2နှလုံးကျန်းမာရေးကိုကောင်းမွန်စေခြင်းဖယဲသီးမှာလိုက်ကိုပင်းနဲ့စစ်ထရူလင်ပါဝင်တာကြောင့်သွေးပေါင်ခြေနဲ့ကိုလက်စတရောကိုလျှော့ချပေးနိုင်ပြီးနှလုံးကျန်းမာရေးကိုကောင်းမွန်စေပါတယ်။အပိုလွန်ကဲရင်သွေးပိုတိုးနိုင်တာကြောင့်သွေးတိုးသမားတွေအတွက်ဖယဲသီးဟာအကောင်းဆုံးအဖော်မွန်ပါပဲ။နံပါတ်3အသားအရည်နဲ့မျက်လုံးကိုကြည်လင်စေခြင်းရေတက်ကြွယ်ဝစွာပါဝင်တဲ့အပြင်လိုက်ကိုပင်းကနေရောင်ကိုကာကွယ်ပေးနိုင်တဲ့အာနိသင်ရှိတာကြောင့်အသားအရည်ကိုကြည်လင်တင်းရင်စေပြီးနှုတ်ပြူစေပါတယ်။ဒါအပြင်ဗီတာမင် A ပါဝင်တာကြောင့်သင်မျက်လုံးကိုကျန်းမာကြည်လင်စေပါတယ်။နံပါတ်4ကြွက်သားနာရာကိုကာကွယ်ပေးနိုင်ခြင်းဖယဲသီးမှာပါတဲ့ပိုတက်ဆီယမ်ဟာလေ့ကျင့်ခန်းလုပ်အပြီးမှာဖြစ်တတ်တဲ့ကြွက်သားနာရာကိုကာကွယ်ပေးနိုင်ပါတယ်။ဒါကြောင့်လေ့ကျင့်ခန်းမလုပ်မီဂျာမမဟုတ်လေ့ကျင့်ခန်းလုပ်အပြီးမှာဖယဲသီးတပကံလောက်စားလိုက်ခြင်းကဘိုက်ကိုလည်းပြည့်စီပြီးဝိတ်ကိုလည်းထင်းရရောက်နိုင်ပါတယ်။ဒါအပြင်ကဝင်ဆောင်မိခင်တွေဖြစ်တတ်တဲ့ခြေထောက်ကြွက်တတ်တာကိုလည်းသက်သာစေနိုင်ပါတယ်။ထူးဆန်းတာတစ်ခုကဖယဲသီးအနှဲငယ်စားရုံဖြင့်သင်ရဲ့အိမ်ထောင်ရဲ့ဒုက္ခကိုလည်းတိုးမြင့်ပေးနိုင်ပါတယ်။ဒါကြောင့်ဒီຫນွေမှာဖယဲသီးကိုစားပြအောင်စားကြဖို့တိုက်တွန်းလိုက်ရပါတယ်။ကြည့်ရှုနားဆင်ပေးခဲ့တဲ့ပရိသတ်တယောက်ချင်းစီတိုင်းကိုပဲအထူးပဲကျေးဇူးတင်ရှိပါတယ်ပရိသတ်တွေအားလုံးပဲနေ့ရက်တိုင်းကိုကျန်းမာရှင်လန်းစွာနဲ့ဖြတ်သန်းနိုင်ပါစေရှင်